မင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့insertion sort အကြောင်းကိုပြပြချင်ပါတယ်ဒီ public bubble sort ပေါ့နော်ပြီးခဲ့တဲ့ဗီဒီယိုမှာပြပြခဲ့တာက bubble sort အကြောင်းပြပြခဲ့တယ်အဲ့တော့ bubble sort ကိုပြီးတော့တဲ့အခါမှာဒုတိယ sorting algorithm ဖြစ်တဲ့ insertion sort အကြောင်းပြပြချင်ပါတယ်ဒီ insertion sort ကတော့နားလည်ဖို့လည်းတွေ့ပါတယ်bubble sort လိုပဲပေါ့နော်သူကလည်းနားလည်ရတာအရင်တွေ့ပါတယ်အဲ့တော့စဉ်းစားကြည့်အောင်ပထမဦးဆုံး array လေးပေါ့နော်89175ဆိုတဲ့ array လေးကိုကြည့်ပေးပါဒီမှာ element 5ခုပဲရှိပါတယ်နော်ပြဖို့လွယ်အောင်လို့အဲ့တော့ insertion sort ကိုကြည့်မယ်ဆိုလို့ရှိရင်ပထမဦးဆုံး first index ပေါ့ first index မှာရှိတဲ့ element ကိုကြည့်မယ်ဆိုရင်8ပေါ့8ကတော့ compare လုပ်စရာမရှိပါဘူးသူပဲကြည့်မှာဆိုတော့လေအဲ့တော့သူ့မှာ compare လုပ်စရာမရှိဘူးပေါ့အဲ့တော့ဘယ်ကနေစကြည့်မလဲဆိုရင် second index ဖြစ်တဲ့ second index element ဖြစ်တဲ့ number 9ပေါ့ number 9ကိုကြည့်အောင်အဲ့ဆိုရင်သူ့ကိုနှိုင်းရှင်းတဲ့အခါမှာနောက်ကဟာတွေကိုနှိုင်းရှင်းပါလေသူ့ရဲ့ရှေ့ဟာကိုနှိုင်းရှင်းမယ်အဲ့သူ့ရဲ့ရှေ့ကပါရှိတယ်ဆိုတော့8ရှိအဲ့တော့8နဲ့9နဲ့ကိုနှိုင်းရှင်းလိုက်တဲ့အခါမှာ9နဲ့ဒီ8ထက်ကြီးနေတဲ့အတွက်ကြောင့်မလို့ဘာမှပြောင်းလဲစရာမလိုဘူးဒီတိုင်းလေးပဲထားမယ်89175နော် okay ဒုတိယ element ပြီးသွားပြီဆိုတော့အခုဘယ်ကိုသွားမလဲဆိုတော့တတိယ element ကိုသွားမယ်ဒါဆိုတတိယ element ရဲ့ရှေ့မှာကဏ္ဍနှလုံးရှိတယ်8နဲ့9နဲ့အဲ့တော့တို့ကဘာလုပ်ရမလဲ8နဲ့လည်းနှိုင်းရှင်းမယ်9နဲ့လည်းနှိုင်းရှင်းမယ်အဲ့တော့9နဲ့နှိုင်းရှင်းတဲ့အခါမှာလည်း1ဒီ9တက်ငယ်တယ်8နဲ့နှိုင်းရှင်းတဲ့အခါမှာလည်း1ဒီ8တက်ငယ်တယ်ဒါဆိုရင်ဒီ1လေးကို8နဲ့9နဲ့ရှေ့မှာသွားပြီးတော့ထည့်ပေးရမယ် insert လုပ်ပေးရမယ်ဒါကြောင့်သူ insertion sort လို့ခေါ်တာဖြစ်ပါတယ်ဒါဆို1လေးကိုရှေ့မှာသွားပြီးတော့ထည့်ပေး18975 alright ဟုတ်ပြီ1လေးရှိကိုရောက်လာပြီပေါ့နော်1ရှိရောက်လာပြီနောက်တစ်ဆင့်သွားတော့မယ်ဒီတစ်ခါကျတော့တတိယ element ကိုစစ်ပေးပြီးဆိုတော့ fourth element ဖြစ်တဲ့ number 7ကိုကြည့်ပါမယ် number 7ဒီဘယ်သူတွေနဲ့နှိုင်းရှင်းရမှာတော့သူရဲ့ရှေ့မှာရှိနေတဲ့189နဲ့နှိုင်းရှင်းရမှာဖြစ်ပါတယ်7နဲ့9ထက်လည်းငယ်တယ်8ထက်လည်းငယ်တယ်ဒါပေမဲ့1ထက်ကြီးတဲ့အတွက်သူ့ကိုထည့်ရမှာဒီ1နဲ့8ကြားထဲမှာသွားပြီးတော့ insert လုပ်ရမှာဖြစ်တယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ array လေးက17895ဆိုပြီးဖြစ်လာတယ် okay အဲ့တော့17895ကိုတို့ကြည့်တဲ့လောက် full index ကိုရောက်လာပြီနောက်ဆုံးဖြစ်တဲ့ fit index ကိုသွားရမယ် number 5ပေါ့အဲ့တော့ number 5ကကျတော့သူ့ရှိမှရှိနေတဲ့၄ခုလုံးနဲ့နှိုင်းယှဉ်မှုလိုလာပြီ1789အဲ့တော့နှိုင်းယှဉ်လိုက်တဲ့အခါမှာသူက9တက်လည်းငယ်တယ်8တက်လည်းငယ်တယ်7တက်လည်းငယ်တယ်ဒါပေမဲ့1တက်ကြီးတာဖြစ်တဲ့အတွက်သူ့ကိုဘယ်ထဲမှာသွားထည့်မလဲဆိုတော့1နဲ့7ကြားထဲမှာသွားပြီးတော့မှ insert လုပ်လိုက်မှာဖြစ်တယ်ဒါဆိုရင် array လေးဒီ15789 sorted ဖြစ်ပြီးသား array ကိုရတော့မှာဖြစ်ပါတယ်ရှေ့ကဗီဒီယိုတွေမှာပြောခဲ့သလိုပဲ algorithm နဲ့ data structure ကိုလေ့လာတဲ့အခါမှာကိုယ်တိုင်လုပ်ကြည့်ပါကိုယ်တိုင်လုပ်ကြည့်မှပို့ပြီးတော့တက်မှာဖြစ်ပါတယ်အဲ့တော့ဒီ GitHub ရဲ့ algorithm ဆိုတဲ့ repo ရဲ့အောက်ထဲမှာbubble source တို့ insertion source တို့ကို notebook လေးတွေနဲ့ထည့်ပြီးတော့ရေးပေးထားပါတယ်အဲ့ဒါလေးကို download လုပ်ပြီးတော့တခြား array တွေပေါ့နော်ကိုယ်ပိုင် array တွေကိုထည့်ပြီးတော့စမ်းကြည့်ပါစမ်းကြည့်ပြီးတော့တဲ့အခါမှာ array အမျိုးမျိုးပေါ်မှာမူတည်ပြီးတော့ number iteration ဘယ်လောက်သွားရတယ်လဲဘယ်နှချိန် loop ပတ်နေတယ်လဲဆိုတာလေးတွေကိုသေချာလေ့လာကြည့်စေလိုပါတယ်ဆိုတဲ့အခါကျတော့အခုထိပေါ့နော် bubble sort နဲ့ပြီးခဲ့တဲ့ဗီဒီယိုနဲ့ဒီဗီဒီယိုထဲမှာ bubble sort နဲ့ insertion sort ကိုလေ့လာခဲ့ပြီးဖြစ်တယ်လေ့လာခဲ့ပြီးဖြစ်တဲ့အခါမှာ bubble sort ကို insertion sort ဒီ commercial နဲ့ပေါ့နော်အရင်ကတည်းကအသုံးပြုခဲ့တဲ့ sorting method တွေဖြစ်တယ်သူတို့မှာအားနည်းချက်တွေရှိတယ်အထူးသဖြင့်တော့ computation times ပေါ့နှစ်ခုလုံးဒီမှာဖြစ်လဲဆိုတော့ double loop နဲ့ပတ်နေတာကိုတွေ့ခဲ့ပြီးဖြစ်လိမ့်မယ်နော်တွေ့ခဲ့ပြီးဖြစ်လိမ့်မယ်သူတို့နှစ်ခုလုံးဒီ nested loop ရှိတယ်လို့ပြောမှာပေါ့ loop နဲ့စစ်နဲ့ပတ်နေတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဘယ်ကောင်ကပို့ပြီးတော့ efficient ဖြစ်တာလဲဘာကြောင့်ဖြစ်တာလဲဆိုတော့လေ့လာကြည့်ပါအဲ့တော့နှစ်ခုလုံးဒီဘလို့အခြေအနေမျိုးမှာ worst case scenario ဖြစ်မလဲဘလို့အခြေအနေမျိုးမှာ best case scenarioဖြစ်နေဆိုတော့ကြည့်ပါ worst case scenario ဆိုတာတော့အများဆုံးကုန်တာပေါ့နော် iteration အများကြီးပဲအဲ့ဒါအချိန်အကြာဆုံးဖြစ်တဲ့ကောင် worst case scenarios ကအချိန်အနည်းဆုံးဖြစ်တဲ့ကောင်အဲ့တော့ array က reverse order မှာဖြစ်နေရင် bubble sort ဒီဘယ်လောက်ကြာတယ် insertion sort ဒီဘယ်လောက်ကြာလဲ array ဒီ already sorted အခြေအနေဖြစ်နေတယ်ဆိုရင် bubble sort ကဘယ်လောက်ကြာတယ်လဲ insertion sort ကဘယ်လောက်ကြာတယ်လဲဆိုတာကိုတစ်ချက်လေးကြည့်ပါအဲ့တော့ဥပမာပြောရမယ်ဆိုရင် array က sorted လုပ်ပြီးသားဖြစ်မယ်ဆိုလို့ရှိရင် insertion sort ဒီဘယ်နှကြိမ်ပဲပတ်ဖို့လိုအပ်မလဲဆိုရင် n times ပဲပတ်ဖို့လိုအပ်ပါလိမ့်မယ်သူကနှိုင်းရှင်းလိုက်တိုင်းသူဒီကဏ္ဍမှာရှေ့မှာရှိနေတဲ့ element တွေထက်ကြီးပြီးသားဖြစ်နေလိမ့်ပါမယ် shortcut
sorted ဖြစ်ပြီးသားဆိုလို့ရှိရင်ပေါ့နော် barbell sauce မှာတော့သူကအဲ့ဒီလိုမရပါဘူး barbell sauce ကိုကြည့်မယ်ဆိုလို့ရှိရင်တော့ barbell sauce ကိုသူက swap လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ barbell sauce မှာတော့ operation ဒီ n-1 times operation လုပ်ဖို့လိုနေသေးတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီ video လေးကတော့insertion sort အကြောင်းကိုပြောပြတာဖြစ်ပါတယ်ဒီ algorithm တွေ program တွေကိုတကယ်ရေးတဲ့ channel လူတွေအနေနဲ့code တွေကိုဝင်ပြီးတော့မှကိုယ်ပိုင်လေ့လာပြီးတော့ရေးကြည့်ကြဖို့တိုက်တွန်းပါတယ်ဒီ video လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်